ကိုချက်တာလေးတွေကိုရှက်စားရမယ်ဒီနေ့ကဟိုတနေ့ကဝယ်လာတဲ့ငဝန်းဘူးလေးရှက်ပါမယ်ရခိုင်မောင်ဆိုငဝန်းဘူးလို့ခေါ်ပါတယ်ဒီငါကလေအရင်အစီရှိပြီးစားလို့ကောင်းတာပေါ့နော်မြန်မာမားလို့ဘယ်လိုခေါ်လဲတော့မသိဘူးပေါ့ညီမဒီငါကိုတေးစားဆေးကြိုးပြီးကင်လူရှိဆောက်စနေနဲ့နေထားပါတယ်10မိနစ်15မိနစ်နှက်ထားလိုက်တာပေါ့နော်ငါ့ကိုနှက်ပြီးတဲ့အချိန်ငရုတ်တိထောင်းပါမယ်ငရုတ်တိမှာကျွတ်တန်နေပြီးကျင်းစင်းရဲ့ငပိနေလေးထည့်ပါတယ်ဒါကတော့စီတာတာပေါ့ခုနနှက်ထားတဲ့ငါးလေးကိုထည့်ပါတယ်ပြီးအမအောင်ဘူးပြီးလုံးထားရတာပေါ့နော်ကိုလိုရှင်တဲ့အနေထားရေလေးထည့်ပါမယ်မယံပြလေးထည့်ဒါတော့မိမိရဲ့အိမ်နောက်မှာရှုခန်းလာလာလေးပေါ့ကိုလိုရှင်တဲ့အနေထားလေးရတော့မယ်ဆိုလို့ရှိရင်မြုပ်သေးစိန်ခွေးချမ်းလေးကျန်းပြီးတော့ရှမ်းနန်နန်လေးအုပ်ပါတယ်နန်နန်မရှိလို့ရှမ်းနန်နန်လေးအုပ်လိုက်တာပေါ့နော်ကဲပြီးလို့ရှိရင်ကြက်ခါနေပါပြီကြက်ပြီဆိုလို့ရှိရင်ဟန်ချိုတပွဲရှက်ပါမယ်ဘူးရဟန်ချိုလေးရှက်မယ်ပေါ့နော်ဘူးရဟန်ချိုလေးဖန်လို့ရှိရင်မိမိကဆေးကြိုးပြီးစားလေးနဲ့အရင်ဆေးပါတယ်စားနဲ့ဆေးဆိုလို့သူတဘာဝမဟုတ်တဲ့ဆေးတွေဖန်တဲ့ဟာပိုးရပါသေးတာအန်ဒီရကန်းတာလို့ကျမင်းနဲ့ညီလာပေါ့ကဲပြီးလေးထည့်ပါမယ်အရသာမှုထည့်မယ်စားထည့်မယ်ဟန်ရိုးလေးဆူလာပဲဆိုလို့အခုနဆေးတဲ့ဟာလေးရေစစ်ပြီးလို့ထည့်ပါတယ်ကဲရပါပြီကျေးဇူးတင်ပါတယ်ရှင်